Hong Kong Joma, you got web being Piali Sanya, Piosu Larariha, the Union Hong Kong Ta, the Bora, Quebe, Lanisi Bare. Democracy Lula, the Riga, did the Rimba Drema, the Awim Hotel, Lusana, can you work to Lopo Lepis in Jabare? နှစ်ထောင်စက်ခုနဲ့နှစ်ထောင်နှစ်ဆယ်ပြည့်နှစ်ရွေးကောက်ပွဲတွေအတွက်ဒီမိုကရေစီနီးကျရွေးကောက်ပွဲဥပဒေတစ်ခုရေးဆွဲဖို့အစိုးရကိုစူးစမ်းစည်းရုံးနေရလို့လှောက်ရှားတက်ကြွသူတွေကပြောပါတယ်သူတို့ရဲ့တောင်းဆိုချက်တွေဒါမရဘူးဆိုရင်မြို့လေကောင်ကိုတင်ပေးကြဖို့လဲအခိုင်အမာပြောထားကြတာပါ View the Rainbow River Gavelier ထရင်လွှာကိုတော့မနက်နာချမ်းကပြောပြပါမယ်ရှင် ဒီသတင်းပတ်လုံးမဲ့လူမှုဆန္ဒခိုင်ပွဲကိုစီစဉ်နေတဲ့ Occupy Centres ဆိုတဲ့အဖွဲ့ဟာမြို့ရဲ့ခရိုင်တွေအားလုံးမှာလမ်းလျှောက်ပွဲတွေဇက်တိုက်စီစဉ်ခဲ့ပြီးတော့ထောက်ခံသူတွေကိုစုဆောင်းနေပါတယ်လူမှုဆန္ဒခိုင်ပွဲဟာရွေးကောက်ပွဲတွေနဲ့ပတ်သက်ပြီးဟောင်ကောင်လူမှုရဲ့လူလားချက်ကိုဖော်ပြဖို့နီလန်းတစ်ခုဖြစ်တယ်လို့ပြောကြပါတယ်2019ခုနှစ်2020ပြည့်နှစ်တွေကြာရင်ဟောင်
ော်ဟောင်ကောင်နိုင်ငံရေးသမားတွေရောလူလူကပါအာယုံဆိုင်လာတာလာတော့ကြာနေပါပြီ။ရွေးကောက်ပွဲဝင်ရမယ့်သူတွေကိုကော်မတီလေးတစ်ခုကရွေးမယ်လို့တရုတ်ကပြောထားတဲ့အပေါ်နိုင်ငံရေးအရာဝင်ဆွတ်တယ်လို့ဟောင်ကောင်ကလူတချို့ကမြင်ကြပါဗျ။ Occupy Central နဲ့အဲ့ဒီအဖွဲ့ဘက်ကရဲတဲ့သတင်းဌာနတစ်ခုရဲ့အင်တာနက်စာမျက်နှာတွေကိုဒီသတင်းပတ်အစောပိုင်းကအွန်လိုင်းကနေအကြီးအကျယ်တိုက်ခိုက်တာခံခဲ့ရပါတယ်။တိုက်ခိုက်မှုဘယ်ကနေစတယ်ဆိုတာအတိမပြုနိုင်ပေမဲ့တရုတ်ပြည်မှာအာဏာပိုင်တွေရဲ့လက်ချက်မကင်းဘူးလို့ Occupy Central ကိုထောက်ခံတဲ့ Tracy Choi ကပြောပါတယ်။ I think the hacking is the whole purpose of that is to ဒီလိုရဲ့ရွေချက်ကလူတွေထွက်မလာဘူး။ကြောက်တော့အောင်လို့ပါ။ဒါပေမဲ့ပြောင်းပြန်ပြန်ဖြစ်သွားတယ်လို့ကျွန်မထင်နေ။ဒါဟာတခုခုထုတ်ပြောဖို့ကျမတို့ရဲ့အနာဂတ်ကိုဆုံးဖြတ်ဖို့နောက်ဆုံးထွက်ကြရမှာဖြစ်တယ်လို့လူတွေကယူဆထားတာကြောင့်ဖြစ်ပါတယ်။ဟောင်ကောင်အကြောင်းဒီသတင်းပတ်မှာထုတ်ဝေခဲ့တဲ့စက္ကူပြူစာတမ်းတစ်ခုမှာဟောင်ကောင်ရရှိခံစားနေတဲ့ကိုပိုင်အုပ်ချုပ်ခွင့်နိုင်ဟာတရုတ်ကခွင့်ပြုတဲ့အပေါ်တည်မီနေတယ်လို့ရေးထားပါတယ်။ဒီသုံးနှုန်းကြောင့်မလို့ဒီမိုကရေစီရဲ့လှုပ်ရှားသူအများအပြားဒေါသထွက်ကြပါတယ်။ဟောင်ကောင်ခြေကံဥပဒေကအာမခံထားတဲ့အခြေခံပြီးသားလွတ်လပ်မှုတွေကိုတရုတ်ကကန့်သတ်ဖို့ရည်ရွယ်တယ်လို့သူတို့ကပြောပါတယ်။ James Hoon ဟာအငြိမ်းစားကြောင်းဆရာတအူးနဲ့ဟောင်ကောင်လွတ်လပ်ခွင့်ကာကွယ်ရေးအဖွဲ့ချုပ်ရဲ့ပြောခွင့်ရသူပါ။ We will not surrender that easily. The white paper is ကူစားတာဟောင်ကောင်ရဲ့အခြေခံဥပဒေကိုလွှမ်းမိုးနိုင်တဲ့တည်ဝင်ထောက်ထားမှုပါဘူး။အခြေခံဥပဒေကလွတ်လပ်ခွင့်အားလုံးခွင့်ပြုထားတယ်လို့ကျွန်တော်တို့ယုံကြည်စေပါ။ဟောင်ကောင်ကိုတရုတ်လက်ထဲလွှဲပြောင်းပေးခဲ့ချိန်တုန်းကတရုတ်ပြည်ထိုင်သဘောတူညီချက်ထက်မှာကာကွယ်ရေးနဲ့နိုင်ငံခြားရေးမူဝါဒတွေကလွဲလို့ကျန်တဲ့ကိစ္စအားလုံးမှာဟောင်ကောင်ကို250ကြာကျယ်ပြန့်တဲ့ကိုပိုင်အုပ်ချုပ်ခွင့်ပေးဖို့တရုတ်ကကတိပေးခဲ့ပါတယ်။ထန်ဘောင်းဟာလူခွင့်ရရှိနေတဲ့အုပ်ဖြစ်ပြီးတော့ဟောင်ကောင်တရုတ်တက္ကသိုလ်မှာဧည့်ပညာရှင်တူလည်းဖြစ်ပါတယ်။ကဲ一个潜台词是大陆应该是越来越开放。အဲ့ဒီအချိန်ဝင်လာတဲ့အတွေ့တစ်ခုကတရုတ်ဟာပုံပြီးပွင့်လင်းလာမယ်ဆိုတာပါ။ဒါကြောင့်လဲ250ကြာပြီးရင်တော့ပြည်မနဲ့ဟောင်ကောင်ကြားမှာစီးပွားရေးနဲ့လူအခွင့်အရေးရတိတ်ကြီးကွာဟာတော့မှာမဟုတ်ဘူးလို့ယူဆခဲ့ကြပါတယ်။ဒါပေမဲ့တကယ်တမ်းကျတော့အဲ့ဒါဟာတိတ်ကိုအကောင်းမြင်တဲ့အတွေးပဲဆိုတာအခုကျွန်တော်တို့တွေ့နေရပါပြီ။ရွေးကောက်ပွဲဆိုင်ရာပြည်ပြင်ပြောင်းလဲရေးအပေါ်ကွဲပြားမှုတွေဟာဇူလိုင်လမှာတစ်ခါထပ်ပြီးပြင်းထန်လာဖို့ရှိပါတယ်။အဲ့ဒီအချိန်ကြာရင်ဒီမိုကရေစီနီးမကြတဲ့ရွေးကောက်ပွဲစနစ်ကိုသာအစိုးရကရွေးချယ်ခဲ့ရင်တော့ဟောင်ကောင်မျိုးလည်ကောင်ကိုတင်ပိုက်မယ်လို့Occupy Central အဖွဲ့ကပြောထားပါတယ်ရှင်